မင်္ဂလာပါ KC ကွန်ပျူတာသင်တန်းမှာကျေးဇူးပါရခင်ဗျာကျွန်တော်ဟိမီကျော်ပါကျွန်တော်ဒီဗီဒီယိုလေးမှာ Windows 11အသုံးပြုသူတိုင်းတည်ထားတဲ့ setting 9ခုအကြောင်းကျွန်တော်ဝေမျှပေးသွားပါမယ်အဲ့တော့ဟိုကျွန်တော်လက်ရှိပေါ့နော်တော်တော်များများလဲ Windows 11ပြောင်းသုံးလာကြတယ်တချို့လဲ Windows 10တို့ 8 တို့ 7 တို့ဒါတော့သုံးနေကြလိမ့်မယ်ပေါ့နော်အဲ့တော့အခုကျွန်တော်ပြောပြမယ့်ဗီဒီယိုလေးမှာဒီ Windows 11မှာပဲသုံးလို့ရမယ်Windows 11အတွက်ပေါ့เนาะကျွန်တော် Windows တစ်ခုနဲ့တစ်ခုပြောင်းသွားတာ ਨੇ သူတို့ရဲ့ဒီ function လေးတွေ setting လေးတွေနည်းနည်းပြောင်းသွားတယ်အဲ့ထဲကမှဒီ Windows 11မှာပဲသုံးလို့ရတဲ့အလုံးအတွက်အသုံးဝင်တဲ့ setting လေး9ခုအကြောင်းကျွန်တော်ပြောပြပေးသွားပါမယ်နံပါတ်1ကတော့ cleaning တန်ရှင်းလုပ်တဲ့အပိုင်းမှာဒီ Windows 11မှာဒီ computer ထဲမှာဘယ်ကျွန်တော် computer ရဲ့ hard disk ပေါ့เนาะ storage ဘိုင်းမှာဘယ်ဘိုင်းတွေကဘယ်လောက်ထိသုံးထားတယ်ဘယ်ဘိုင်းတွေကတန်ရှင်းလုပ်ဖို့လိုတယ်ဒါလေးတွေကိုကျွန်တော်ဟိုအလွယ်တကူကြည့်လို့ရတဲ့ setting လေးပါပါတယ်အဲ့တော့ computer ရဲ့ setting ကိုဘယ်အနေနဲ့တွားကြည့်လို့ရလဲဆိုရင် start menu တွေက setting เนาะပြီးတော့ရင် window key ရဲ့ iron နှိပ်လိုက်လဲရတယ် socket နေနေဆိုရင် window key ရဲ့ iron နှိပ်လိုက်ဒါနှိပ်လိုက်တယ်ဆိုရင်ဒီ setting လေးရောက်လာလိမ့်မယ် setting ထဲမှာအထိတ်ဆုံးမှဆို system ဆိုတာလေးရှိလိမ့်မယ်เนาะ system ထဲကကျွန်တော်ဒီမှာ storage ဆိုတဲ့ထဲကိုတွားကြည့်လို့ရတယ်ဒီ storage ထဲမှာဆိုရင်ကျွန်တော်လက်ရှိ application တွေကဘယ်လောက်သုံးထားလဲ yai file လေးတွေကဘယ်လောက်သုံးထားလဲ desktop ပေါ်မှာဘယ်လောက်ရှိလဲ document ပေါ်မှာဘယ်လောက်ရှိလဲစသဖြင့်ကျွန်တော်အသေးစိတ်သွားကြည့်လို့ရတယ်အဲ့တော့ကျွန်တော် yai file တွေဖြတ်ချင်တယ်ဆိုဒီထဲဝင်ပြီးတော့အမှန်ကြီးချစ်ပြီးတော့ remove လို့ရတယ်ဒါအပြင်သူ့မှာ clean up အတွက်ပေါ့နော်ကျွန်တော်တန်ရှင်းလုပ်ဖို့အတွက် recommendation ပေးထားတာလေးရှိတယ်ဒီနေရာလေးကိုသွားနေကြည့်လိုက်လို့ရတယ်အဲ့မှာဆိုရင် recycle bin နေရှိတယ် download လုပ်ထားတဲ့ file တွေရှိတယ်ကျွန်တော် thumbnail file တွေယာယီ window installation လုပ်တဲ့ file တွေဒါတွေရှိတယ်အဲ့တော့ဒါတွေကိုကျွန်တော်တို့သွားဖြတ်ချင်တယ်ဆိုဖြတ်လို့ရတယ်အခု recycle bin ထဲမှာဆို 4GB ကျော်ကျော်ရှိနေပြီပြီးတော့ရင် download လုပ်ထားတဲ့ file တွေဆိုဒီလောက်ရှိနေပြီအဲ့တော့ဒါတွေဖြတ်ချင်တယ်ဆိုကျွန်တော်ဒီမှာ clean next ဆိုတာလေးသွားနေလိုက်အောင်ပါပဲ okay ဒါဆိုရလောက်မယ်ထင်တယ်ဒါကနံပါတ်1ပါနောက်တစ်ခုကကျွန်တော်တို့ save battery ပေါ့battery saver ဆိုတာလေးကိုကျွန်တော် auto ဖွင့်ခိုင်းလို့ရတယ်ဒါကတော့ window တော်တော်များများမှာပါတယ် setting လေးကတစ်ခုနဲ့တစ်ခုတော့မတူအဲ့တော့အခုဒီမှာဆိုရင် setting တွေက battery power and battery ဆိုတာလေးရှိတယ်ဒီထဲမှာဆိုရင်ကျွန်တော်ဒီမှာ power mode ကတော့ဒါပုံမှန်တိုင်းကျွန်တော်ကြိုက်တာရွေးလို့ရတယ်ဒီမှာ battery saver ဆိုတာလေးရှိတယ် battery saver နေရာလေးမှာတဲ့ကျွန်တော်ဟို low ကြိုက်တဲ့လောက် percent လေးထားလို့ရတယ်ဆိုလေတော့ကျွန်တော်တို့ဟို20ရာခိုင်နှုန်း30ရာခိုင်နှုန်းဒါလေးထားထားလို့ရတယ်တကယ်လို့ဥမာ20လို့ထားထားလိုက်တယ်ဆိုရင် battery percent က20ထဲအောက်ဖြစ်သွားပြီဆိုတော့ ਨੇ သူကဒီ battery saver mode ကို auto turn on လုပ်ပေးသွားမယ်အဲ့တော့ battery saver mode on သွားရင်ဘာဖြစ်မလဲဆိုရင်ဟိုကျွန်တော်တို့နောက်ကွယ်ကမလိုအပ်တဲ့ဒီအသုံးပြုမှုတွေလျှော့မယ်ပြီးသွားရင် notify တွေတက်လာပြီးတော့ battery အားစားစရာတွေကိုသူကပိတ်မယ်ပြီးသွားရင် screen လေးအောင်တွေပါတွေလျှော့ပေးမယ်ဒီလိုပုံစံမျိုးပါအဲ့တော့ဒါလေးကကျွန်တော်တို့ဟိုကိုကကိုရဲ့ laptop ပေါ့နော်ကို laptop မှာ battery နဲ့သုံးနေရတယ်ဆိုရင်ဒီ battery saver mode ကိုဘလောက်အောက်ဆိုရင်ဘလူထားခြင်းနဲ့ဆိုတာလေးတို့ဒီမှာတွားပြီးတော့ချိန်လို့ရပုံမှန်ဆိုရင်တော့20လောက်ထားထားရင်အဆင်ပြေပါတယ်ဒါကတော့ battery နဲ့ပတ်သက်တဲ့ setting လေးပါတကယ်လို့ဒီ battery saver mode ရောက်သွားပြီဆိုရင်လေ screen brightness ကိုပေါ့ screen ရဲ့အလင်းရောင်လေးကိုလျှော့စေခြင်းနဲ့ဆိုဒါလေးကိုအမှန်ကြီးဒါလေးကို on ပေးခဲ့လိုက်လို့ရပါတယ် okay ဒါဆူရအောင်မယ်နော်ပြီးသွားရင်နောက်တစ်ခုကနံပါတ်3က focus assist တဲ့သူကကြတော့ notify ကိုပိတ်တာဥမာကျွန်တော်တို့တစ်ခုခုကို focus ထားပြီးအလုပ်လုပ်ရမယ့်ခါမျိုးဆိုရင်ဘာလို့လို့ရလဲဆိုရင်ဒီ focus assist ကိုတွားပြီးတော့ချိန်ထားလို့ရတယ် setting တွေကပဲ setting တွေက system ဆိုတဲ့တဲက focus assist ဆိုတာလေးရှိတယ်သူက off ရယ် priority only ရယ် alarm only ရယ်ဆိုပြီးတော့ရှိတယ်ဒါလေးကိုအပြင်ကနေလည်းတွားလုပ်လို့ရတယ်ကျွန်တော်ပုံမှန်လေး wifi တို့ဖွင့်လို့ရတဲ့ဖွင့်ပိတ်လုပ်လို့ရတဲ့နေရာဒီနေရာလေးမှာ focus assist ဆိုတာလေးရှိတယ်သူကနှိပ်လိုက်ရင်ဒါလေးpriority only ဖြစ်သွားပြီနောက်တစ်ချက်ထပ်နှိပ်လိုက်ရင် alarm only ဆိုတာလေးဖြစ်သွားမယ်ဒါပါလေးဆိုကျွန်တော်တို့တစ်ခါလေးအလုပ်လုပ်တဲ့အခါမှာလေဟိုအောက်ကနေဟို Facebook က notify တက်လာတာလိုမျိုးပုံမှန်ဆိုရင်တော့ကျွန်တော်တို့ဒါ off ထားရဲဆိုရင်ဟို get all notification ရှင်အကုန်လုံး application တွေကရောပြီးသွားရင်တခြားဒီ website တွေကရောကျွန်တော်သုံးနေတဲ့အချိန်မှာ notify တက်မယ် message ဆိုလဲ message တွေတက်မယ်ပေါ့နော်အဲ့တော့ဒါတွေကတော့ပုံမှန်တိုင်းအလုပ်လုပ်နေတဲ့အချိန်မှာ off ထားဖို့လိုတယ်off ထားဒီ focus assist ကို off ထားရဲဆိုပုံမှန်တိုင်းကျွန်တော် notify တွေတက်မယ်အဲ့လိုမဟုတ်ဘူးကျွန်တော်ကတစ်ခုခု focus ထားပြီးလောက်ရတဲ့အခါမျိုးမှာအဲ့ဒီအရေးမကြီးတဲ့ notify တွေမတက်စေချင်ဘူးဆိုဒီမှာသွားပြီးတော့ချိန်ထားလို့ရတယ်
priority only ဆိုတာအရေးကြီးတာပဲဗျာပါအဲ့တော့ဘာတွေအရေးကြီးတာလဲဆိုတာလေဒီမှာ customize သွားလုပ်လို့ရတယ်ဒီ list ထဲမှာဘယ်ဟာတွေကတော့အရေးကြီးပါတယ်ဘယ်ဟာတွေတော့အရေးမကြီးပါဘူးစသဖြင့်ပေါ့နော်ဒီထဲမှာသွားပြီးလုပ်လို့ရတယ်အဲ့လိုမဟုတ်ဘူးအလန်းပဲတိတက်တခြားဘာ node မှမတက်နေတော့အလန်းကိုပဲတိတက်အလန်းလောက်ပဲပေါ့နော်ကျွန်တော်တို့တစ်ခုခုအလန်းလောက်ထားတယ်ဒီအလန်းလောက်ပဲပြပေးစေချင်တယ်ဆိုရင်ဒါလေးကိုသွားနေလိုက်ဒါဆိုရမယ်ထင်တယ်နော်ဒါကတော့ကျွန်တော်လိုအပ်ရင်တုံးဖို့အတွက်ပါနောက်တစ်ခုက second step menu ပါဒါကတော့ Windows 11 Windows 10မှာလည်းပါတယ်နော်သူကကျတော့ဘယ်လိုလဲဆိုရင်ဒီ step menu လေးကို right click နှိပ်ပြီးတော့ကျွန်တော်က step second step menu လေးခေါ်ပြီးတော့တုံးလို့ရတယ်ဒါပါအတွက်လဲဆိုရင်ねပုံမှန်ဆိုရင်ကျွန်တော်ဟိုအများဆုံးသွားရတဲ့ setting တွေရှိတယ် control panel တွေသွားတာရှိတယ်ပြီးတော့ program feature တွေသွားတာရှိတယ် device manager တွေသွားတာရှိတယ်network setting တွေသွားတာမျိုးရှိတယ်စသဖြင့်ဒါတွေသွားခြင်းကျွန်တော်ဒီ search ကနေတစ်ခုပြီးတစ်ခုခေါ်သွားတယ်အဲ့လိုမဟုတ်ဘူးဆိုရင်ဒီ step menu လေးကိုညာ click နှိပ်လိုက်ဒါဆိုရင်ကျွန်တော်ပုံမှန်အများဆုံးသုံးတဲ့ Windows setting တွေရောက်သွားတယ်။ဥပမာ program တွေဖြုတ်ချဖို့ပြင်ဖို့အတွက်ဆိုရင် application and feature, mobility center, power option ပြီးတော့အများဆုံးသုံးပြတဲ့ device manager, disk management, computer management စောစောပြောခဲ့တဲ့ကျွန်တော် setting တို့ပါလို့ဒီမှာပုံမှန် step menu ထဲမှာကျွန်တော်ကပင်ထားလို့ဒီမှာပေါ်တယ်လေ။ပင်မထားဘူးဆိုရင်ဒီ application ထဲမှာသွားပြီးတော့ဟို setting ဆိုတာသွားရှာမှာဒီလိုမရှာချင်ဘူးဆိုတော့သူ့ကိုညာ click နဲ့ပြီးတော့ဒီမှာ setting ဆိုပြီးတော့လည်းတစ်ခါတည်းတန်းသွားလို့ရတယ်ဒီမှာ run shortcut တွေ sign out လုပ်တဲ့အပိုင်းတွေ desktop တွေဒါတစ်ခါတည်းတန်းပြီးသွားလို့ရတယ် second string step menu လေးပါသူ့ကို shortcut အနေနဲ့ window key ရဲ့ x လေးရဲ့နှိပ်လို့ရဒါလေးနှစ်ခုနှိပ်လိုက်လို့ရဒီလိုလေးပေါ်လာလိမ့်မယ်နော်ဒါလေးကလိုအပ်ရင် sorry ဒါလေးကလိုအပ်ရင်သုံးချပါပြီးတော့နောက်တစ်ခုက screenshot screenshot တော့ကားတဲ့သူ့ရဲ့ shortcut ကလေးက window key ရဲ့ shift ရဲ့ s key လေး s ရဲ့ပါနော်ဒါလေးတွဲနေလိုက်ရင်သူက screenshot လေးတန်းရိုက်သွားမယ်အဲကျွန်တော်လိုချင်တဲ့နေရာမှာတခါလေးတန်းပြီးတော့ဟိုယူလို့ရတယ်ပြီးတော့တခုပြင်နေတယ်ဆိုလဲဥပမာပုံမှန်ဆိုကျွန်တော် snappy driver တွေ sorry snappy tool ဆိုတာလေးကိုသွားယူပြီးတော့ဟို screenshot တွေရိုက်ရတယ်အဲ့လိုမဟုတ်ဘဲနဲ့တခါလေးတန်းပြီးတော့ခလုတ်အနေနဲ့နှိပ်ချင်တယ်ဆိုရင်ခုနကပြောခဲ့တဲ့ window key ရဲ့ shift ရဲ့ s ရဲ့နှိပ်လိုက်လို့ရတယ်ပြီးတော့ရင်ကျွန်တော်ဒီမှာဒါတခါလေးတန်းပြီးတော့ full screen အနေနဲ့တန်းရိုက်ပါဒါလေးနှိပ်လိုက်တာနဲ့ပြီးသွားပါဒါဆို copy နေနဲ့လုပ်မယ်ကျွန်တော်တို့ဟို snappy tool ဆိုတာကြီးမပေါ်လာစေချင်ဘူးဆိုတော့တခါလေးတန်းပြီး copy ယူပြီးသုံးလို့ရတယ် copy ကိုထားချင်တဲ့နေရာမှာသွားပြီး paste လုပ်ပြီးသုံးလို့ရတယ်အဲ့လိုမဟုတ်ဘူးတခုပြင်ပြီးတော့ save ချင်တယ်ဆိုသူ့ကိုတစ်ချက်သွားနှိပ်လိုက်သွားနှိပ်ပြီးတော့မှဒီမှာကျွန်တော်တို့ဟိုဒီမှာမင်းနေရွေးပေါ့နော်ကိုရေးချင်တာရေးဒီမှာသွားပြီးအမှန်ချစ်ချစ်ပြီးသွားရင် save လုပ်ချင်တယ်ဆိုရင်သွားပြီးတော့ save လုပ်ရတယ်ဒါက screenshot လုပ်လို့ရတဲ့အပိုင်းပါနော်ပြီးတော့ရင်နောက်တစ်ခုက file extension တခါကျတော့ကျွန်တော်တို့ file extension လေးတွေချိန်ချင်တာမျိုးရှိတယ်ကို download လုပ်ထားတဲ့ file တွေကို camera ထဲမှာတွင်းထားတဲ့ file တွေဘယ် file လေးတွေကဘာ file extension လေးရှိလဲလောလောဆယ်တော့ကျွန်တော်ဒီမှာမမြင်ရသေးဘူးလောလောဆယ်ဒီမှာ download ဆိုတဲ့နေရာမှာတွားကြည့်မယ်ဒီမှာ video တန်းတန်းလေး file လေးပဲအဲ့တော့ဘယ် file လေးတွေကဘာ extension လေးဆိုတာသိချင်တယ်ဆိုရင်ကျွန်တော် view ထဲကိုတွားမယ်ပြီးတော့ရင်ဒီမှာ show ဆိုတာလေးရှိတယ်show ရဲကနေ file extension ဒါလေးကဟိုကျွန်တော် window တိုင်းမှာတော့ဒီ setting လေးရပါတယ်ဒါပေမဲ့ setting တနေရာနဲ့တနေရာတော့မတူတော့ဘူးဒီ window 11မှာကျတော့ကျွန်တော် view ရဲက show ဆိုတဲ့ထဲမှာတော့ပေါ်တယ် file extension ဆိုတာလေးကိုနှိပ်လိုက်ဒါဆိုရင်တော့နောက်မှာ png တို့ ir တို့ဒီလိုပုံစံမျိုးလေးပေါ်လာပါလိမ့်မယ် okay ဒါဆိုရမယ်နော်ပြီးတော့ရင်နောက်တစ်ခုက max minimize window ပေါ့ပုံမှန်ဆိုရင်လေကျွန်တော်တို့လက်ရှိဒီ screen နေအားလုံးကို off လုပ်ချင်တယ်ဆိုရင် window key ရဲ့D ရဲ့နှိပ်လိုက်လို့ရတယ်ဒီမှာကျွန်တော်ပြမယ်နော် Window key ရဲ့ D ရဲ့ဒါလေးနှိပ်လိုက်ရင် show desktop desktop ဆိုတာပြီးပေါ်လာလိမ့်မယ် Window key ရဲ့ D ပြန်နှိပ်လိုက်ရင်ခုနက screen လေးကိုပြန်ရောက်လာမယ်ဒီကကြာရင်အဲ့လိုမဟုတ်တော့ဘူးတဲ့အဲကျွန်တော်လက်ရှိဒီ screen လေးကိုပဲဖွင့်ထားပြီးတော့ဒီအောက်မှာရှိတဲ့ screen တွေအကုန်လုံးကို minimize အကုန်လုံးလိုက်ပြီးတော့ချုပ်ကျင်တယ်ပုံမှန်ဆိုရင်တော့လေဒါလေးခြံထားမယ်ဒါဒီကုန်လိုက်ချုပ်မယ်ဆိုရင်တစ်ခုချင်းစီလိုက်ပြီးတော့ဒီလိုအနုတ်တွေလိုက်နေရတယ်အဲ့တော့အဲ့လိုမနှိပ်ချင်ဘူးဆိုရင် Window level မှာ setting လေးပါတယ် system တွေက multitasking ဆိုတာလေးရှိတယ်ဒီတဲကိုသွားပြီးသွားရင်ဒီမှာ title bar window shake ဆိုတာလေးရှိတယ်ဒါလေးနော်အဲ့မှာ on လို့ပေးလိုက်ဒါဆိုရင်သူက one eye graph a window title bar and shake it ကျွန်တော် title bar ကို shake လုပ်လိုက်တဲ့အခါမှာ minimize all other windows ပေါ့ကျွန်တော်တခြား window တွေအကုန်လုံးဟို close လုပ်ပေးသွားမယ် close sorry close မဟုတ်ဘူးနော် minimize ဆိုတာချုပ်ပေးထားမယ်ပြောတာโอเคဒါဆိုဘလို့လဲဆိုရင်နောက်မှာကျွန်တော်ဖွင့်တာလေးအများကြီးရှိတယ်ဒါလေးတွေကိုတွားပြီးတော့ချုပ်ညင်တယ်အခုကျွန်တော်ပြတဲ့ခါမှာအများကြီးအောက်မှာပေါ်နေတယ်ဆိုတော့
ရှုပ်တယ်လေအဲ့လိုကမျိုးဆိုရင်ပုံမှန်ဒီ setting လေးကိုမပြင်ထားဘူးဆိုရင်တခုချင်းနေလိုက်ပြီးအနှုတ်ချောရမယ်အဲ့လိုမဟုတ်ဘူးဆိုရင်အခုဒီမှာ on ထားလိုက်ပြီးဖြစ်တဲ့အတွက်ဒီဘားလေးကနေဒီလိုလေးလှုပ်လိုက်ဒါဆိုအကုန်လုံးဟိုအကုန်လုံး minimize လောက်သွားပြီပြန်လုပ်ပြမယ်နော်ကျွန်တော်တို့ဖွင့်ချင်တာလေးဟိုဖွင့်ထားမယ်ဖွင့်ချင်တာလေးအများကြီးဒီမှာဖွင့်ထားလိုက်တယ်ဖွင့်ထားပြီးတော့အဲကျွန်တော်တို့နောက်ဆုံးခြံထားမယ့်ဘားတစ်ခုခုလေးကိုဘားလေးကနေဖြည့်ဆွဲနော်ဘားလေးကနေဖြည့်ဆွဲပြီးတော့ဒီလိုလေးလှုပ်လိုက်လှုပ်လိုက်ရင်ခြံထားကြီးအကုန်လုံးပိတ်သွားပါတယ်โอเคဒါပဲ setting လေးလဲဆိုရင်ဒီနောက်ဆုံးလုပ်ထားတဲ့minimize window setting လေးပါโอเคဒါလေးကတော့ကျွန်တော်တို့ဟိုနေ့စဉ်ဒီ window တုံးနေတဲ့အချိန်မှာထည့်ပြီးတော့တုံးသွားလို့ရတဲ့ setting လေးခုနှစ်ခုပါအားလုံးအတွက်အကျိုးရှိလောက်မလို့ထင်ပါတယ်အဲ့တော့ဒီကလေးဒီသင်ခန်းစာလေးကကိုယ့်အတွက်အကျိုးရှိခဲ့တယ်အသုံးငယ်တယ်ဆိုဒီ blue လေးရဲ့ comment မှာ yes လို့ရေးပေးသွားပါအောင်နောက်နေ့တွေမှာအားလုံးအတွက်အကျိုးရှိစေမယ့်သင်ခန်းစာလေးကျွန်တော်ချိုးစားပြီးတော့ဝင်များပေးသွားပါမယ်အားလုံးမင်္ဂလာရှိသောနေ့ရက်လေးဖြစ်ပါစေခင်ဗျာ